စပိန်ဝါသနာရှင်12ယောက်ကတဘာဝပတ်ဝန်းကျင်နဲ့မြေဆုံရေကာတာရပ်တန့်ရေးကိစ္စကိုပြည်သူတွေသိမြင်လာစေဖို့အတွက်မြစ်ကြီးနားပူတာကိုလမ်းတစ်လျှောက်စပိန်စီးနှင်းမယ်လို့ပြောပါတယ်။ဒီသတင်းကိုတော့ဒေါ်သင်းသင်းတွေပေးပို့ထားပါတယ်ရှင်။စပိန်ဝါသနာရှင်ဖွဲ့ဟာမြစ်ကြီးနားရန်ကုန်ရေးစားတဲ့နေရာဒေသတွေကဝါသနာရှင်တွေစုပေါင်းပြီးနိုဝင်ဘာလ29ရက်နေ့ကနေဒီဇင်ဘာလ9ရက်နေ့အထိတဘာဝပတ်ဝန်းကျင်နဲ့မြစ်ဆုံရေကာတာကိစ္စတွေအပြင်တရွာနဲ့တရွာချိတ်ဆက်မှုတွေရရှိစေခြင်းနဲ့ရည်ရွယ်ချက်တွေပါဝင်တယ်လို့ပြောပါတယ်။ဒီပူတာဝခီးလန်းဆိုတာအင်တာမအာဒီရှည်တဲ့ရှည်တဲ့ခီးလန်းကျန်တယ်ပေါ့နော်။ဒီလန်းတစ်ချောင်းမှာရှိတဲ့ရွာသူရွာတွေကိုကျွန်တော်တို့အိတ်တဲ့နေရာတွေမှာကျတော့ကျွန်တော်တို့ဒီရွာသူရွာသားတွေနဲ့စကားပြောတဲ့အစီအစဉ်တွေရှိမယ်။နောက်ပြီးတော့ကျွန်တော်တို့မှာပါတဲ့ pamphlet လေးတွေပေါ့နော်။ဒီဝင်ငါတဲ့အစီအစဉ်တွေရှိမယ်။လက်ကမ်းစာဆောင်လေးတွေပေါ့နော်။ဝင်ငါမှုရှိမယ်။အိတ်တဲ့နေရာမှာဒီဒေတာခဏီနဲ့ဆွေးနွေးတဲ့အားတွေရှိမယ်။ဒါတော့ဒါတော့ကျွန်တော်တို့အဓိကလုပ်ဆောင်သွားမယ်အရာဖြစ်တယ်။တရွာနဲ့တရွာချိတ်ဆက်မှုနဲ့တဘာဝတောတောင်တွေကိုထိန်းသိမ်းဖို့လမ်းတစ်လျှောက်ကပြည်သူတွေကိုရှင်းလင်းတင်ပြရမယ်လို့လည်းဆိုပါတယ်။ ARI နည်းရဲ့မြင့်ညာပိုင်းကိုသွားတဲ့အခါမှာဒါကျွန်တော်တို့ရဲ့ဟိုဘယ်လိုပြောမလဲဒီတတော်တွေဒီရေတွေဒီဟိုတောတောင်တွေမထိန်းသိမ်းရင်အောက်မှာရေရစရာအကြောင်းမရှိဘူး။ဒါကတော့ကျွန်တော်တို့ရဲ့ bio region ပေါ့နော်။တကယ်ဇီဝဒီဟလာအသက်တွေအသက်တွေရေးနေပြီ။ဒါတွေကိုဆက်ထိန်းသိမ်းနိုင်ဖို့လဲလိုတယ်။အဲ့မှာမထိန်းသိမ်းရင်အဲ့ရေခဲတောင်မှမပြော်တော့ရင်အဲ့ရေခဲတောင်မှမရှိတော့ရင်တော့ဟာကောင်းနေငါ့တေကိုပဲရှိတယ်။အဲ့တော့ဒါတွေနဲ့ထိန်းဖို့တော့တော့ပြောရမှာမဟုတ်ဘူး။ဒီစပိန်ဝါသနာရှင်တွေဟာ Northern Green Bike Club မြစ်ကြီးနား Green Bike ရန်ကုန်ရေကဝါသနာရှင်တွေဖြစ်ပြီးမြစ်ကြီးနားဘူတာအိုဘူတာအိုမချမ်းပေါ့အထိမိုင်ပေါင်း266မိုင်ကို3.8လေးရက်ခီးစဉ်အဖြစ်စီစဉ်ထားပါတယ်။ကျမတင်းတင်းနွယ်ပါရှင်။